အောက်ကလေးတို့ချက်ချန်းတော့ဥပမောင်ရဲ့စပိန်နောက်ချက်ချင်းကြီးတဲ့သူနောက်ဆုံးအတော့ရောက်လာကြတာကအောက်ကလေးတို့အုပ်စုချက်ကုန်တဲ့ဥပမောင်ဟာသူ့ချက်ချန်းတော့ချက်မျိုးဆက်မပြတ်စေရည်ရွာဘက်သူစင်းကချက်အဝယ်ထွက်ခဲ့ပါတယ်အိမ်ချက်များဈေးကောင်းပေးမယ်ဆိုတဲ့ဖြစ်ရွာသားတွေကအလူရဲ့ရောင်းကြရမှာအောက်ကလီတို့မှာချက်ချင်းနဲ့သက်ဆင်းကြရခြင်းပဲတခြားချက်ပေါက်များကကြလိကြလိကုလိကုလိဖြစ်စကားပြောပြောလိုက်ပါနေတော့လေအောက်ကလီကတော့ဒိတ်ဒိတ်ဆိတ်ဆိတ်ပဲလိုက်လာပါတယ်အောက်ကလီအတွေ့ထဲမှာတော့အဖို့အသင်ချက်ပေါက်များစွာနဲ့အစာရေးစားဝဝလင်လင်စားရမည်ချက်ချန်ကြီးကိုရီမှန်းကပျော်နေလိမ့်ပြီအောက်ကလီရဲ့အမေကတချိန်ကချက်ချန်ကြီးတခုတည်းကထွက်လာခဲ့တဲ့အကြောင်းအောက်ကလီကိုအိယာဝင်ပုံပြင်ဖြစ်မကြာခဏပြောပြတတ်တယ်ရွာအိမ်များမှာလို့ကိုပါသာတီကောင်းစပလုံးလိုက်ရှာစားစရာမလိုအချိန်တန်ရင်ချက်ချန်ရှင်ကဖွဲနုသကွဲအကောင်းစားများလာကြွေးကြသဖြင့်ဇိန်ကြခဲ့ကြပုံအမျိုးသူတွေအများကြီးတဲ့ပျော်ပျော်ရွှင်ရွှင်ဥလေးသာမှန်မှန်ဥပေးရသောချက်ချန်ရဲ့ဘဝကိုအောက်ကလိအခါခါစိတ်ကူးယဉ်ခဲ့ရတာပေါ့အောက်ကလိအမေကြက်မကြီးဟာသူ့အဖေတောချက်ဖကြီးနဲ့အကြောင်းပါပြီးချက်ချန်ကြီးကနေဒိုးဝှေ့ထွက်ပြီးအိမ်ချက်မကြီးဖြစ်ခဲ့ရတယ်ဒါကြောင့်အောက်ကလီလေဒီတောရွာစနပုတ်မှာအချိန်တန်ဟင်းစားလှုပ်ခံရမယ်အိမ်ကျက်စုပ်ဖြစ်ခဲ့ရသည်မဟုတ်လားယခုတော့ခင်မီ၍စီကံပြေဝသောကြက်ချံတော်ကြီးစီအောက်ကလီခြေချရတော်မူဥပမာကကြက်ချင်းကိုစပိန်ပေါ်မှာကျိုးဖြီနေစင်မှာပဲဝပြားကကြက်ချံများထက်စီကကအီးကတော်ကျော်တံများကိုကြာပြီးအောက်ကလိရင်ခုန်လိုက်သည့်ဖြစ်ချင်းဟောချက်ချံကြီးတဲ့ဟိုအောက်ကလိတို့တကောင်ချင်းထဲ့ပြီအလိုမျိုးတူတွေအများကြီးပါလားဟိုအောက်အီအီအိုးဖလက်ဖလက်ဖလက်ချက်ချံနဲ့ရရောက်ချင်းအောက်ကလိရဝမ်းသာအားရနဲ့အတောင်ကိုခတ်ပြီးတွန်ထက်လိုက်တယ်ဒီနောက်တော့အောက်ကလိတို့အုပ်စုချက်ချံနဲ့မှချက်အုပ်ကြီးတဲ့ကြလိကြလိအာအာကိုလှုပ်ကဝင်မှုပြင်လိုက်ကြတော့ဟေးနောက်မှဝင်လာတဲ့နောက်ပေါက်ဂျူနီယာကောင်လေးအဲ့ဒီနေရာမှာတန်းစီရက်နေစမ်းအလိုလေးချက်ချံမှမွေးချက်ချံမှကြီးတဲ့ချက်ကြီးချံပေါက်ဘုံငမောက်အတန်ကြတော့ချက်တွေအားလုံးငြိမ်ဝတ်သွားပါရောလားဘာမှမသိပဲဗီဒီပေကန်ရက်နေတဲ့အောက်ကလီတို့ချက်သစ်အုပ်စုရှိ ਉ ဘုံငမောက်တို့ချက်ဟောင်းအုပ်စုတွေအတောင်တစ်ဖြတ်ဖြတ်နဲ့ရင်ဘတ်ကြီးကော့ကော့ပြီးလာကြသဗျပြီးတော့ဟေးကောင်လေးချက်သစ်တွေစောက်ချိုးကတဲမပြေခြင်းမင်းတို့ကင်မီကောက်ထောင်းသန်းအလိုဘယ်နဲ့ဟာတော့မွေးကလေးကခြေနှစ်ချောင်းပဲပါပါတယ်ဆိုတဲ့ချက်ကကင်မီကောက်လာထောင်းခိုင်းနေတယ်ဘယ်နဲ့ထောင်းရပါအောက်ကလီအတွေးမှမဆုံးသေးဘူးဘုံစုအောက်ကလီတို့အုပ်စုတွေရဲ့အစ်စ်တယောက်ကိုဘိုးမောက်ကြီးကဖြတ်ခုတ်ထဲတာပက်လက်ကြီးလဲပါလေရောလားချက်ပက်လက်လန်တော့6000နှစ်ချောင်းကမိုးပေါ်ထောင်းလို့ပေါ့ဟေးချက်တွေမြင်လားကင်းမီကောက်ထောင်းနေဆိုတာဒီလိုကမြင်ပြီလားအောက်ကလေးကြက်ဖြစ်လာတဲ့တလျှောက်ကြက်ကင်းမီကောက်ဆိုတာဒါပါလားလို့တအံတော်ဖြစ်နေတော့ဘူမောက်ကြီးတို့တွေကကြက်ဟောင်းတကောင်ကအောက်ကလေးအမောက်ပိန်ပိန်လေးကိုခုတ်ဆိုပြီးတော့စိတ်ထည့်လိုက်ပါလေရောအောက်အီအီအာဟေးကောင်ကြက်တဲ့မင်းကစီနီယာကြက်ဟောင်းတွေကိုမလေးမစားနဲ့ဟိုမှာသူများတွေကင်းမီကောက်ထောင်းနေပြီမင်းထောင်းလေကွာနောက်တစ်ချက်အမောက်ကိုထပ်စိတ်တော့အောက်ကလေးခင်ဗျာတောင်ပန်တစ်ချောင်းကိုမြေမှာထောက်ပြီး6000နှစ်ချောင်းမိုးမျောလို့ကင်းမီကောက်ထောင်လိုက်ရပါတော့တယ်။ကြက်မသားတွေစောက်သုံးကိုမကြဘူး။ထစမ်းထစမ်းကလူးကလေးနဲ့ထလာပြန်တော့လေမတတ်တာပါဘူး။အောက်ကလီတို့အုပ်စုကိုဒင်းလိုကဝိုင်းခွတ်တာမှတပြန်းပြန်းကိုမြည်လို့ဒီကောင်ဒီကောင်ရောက်ခါစားကလေးကစောက်ချိုးမပြေတဲ့ကြက်ကျုပ်တို့ကြက်စီနီယာတွေရှိရတော့ခြံထဲဝင်ဝင်ချင်းအတောင်ခတ်ပြီးအောက်အီအီအုတ်လို့တွန်ရဲတဲ့ကောင်ကျန်ချက်ဟောင်းတကောင်ကအောက်ကလီဘက်ကိုနှုတ်သီးထိုးပြီးတွန်လိုက်တာနဲ့ကျန်နဲ့ချက်ဟောင်းတွေကအောက်ကလီကိုပဲမဲပြီးတော့ခုတ်တော်တာကျန်နဲ့မျက်စိတငယ်နားတငယ်ရောက်လာတဲ့အောက်ကလီမှာအတက်ကိုဆုပ်ပြီးနှုတ်သီးကြိတ်ခံခဲ့ရလေတတိပေါ့ရဲရဲကိုရဲရဲစိတ်ကျက်ဂျူနီယာကြီးမဖြစ်ခင်ရဲရဲခံရတဲ့ကျက်မတော်သားလေးအောက်ကလီဘဝအစပေါ့နှစ်လကြာတော့
ဘာမောင်တို့မြို့မှာအလှပွဲကြီးကျင်းပါတယ်ဘာမောင်ချမ်းရဲ့ကြက်တွေတော်တော်များများကိုအလှမှာထမင်းနဲ့ချက်ဖို့လာဝဲကြလေရဲ့အဲ့ဒီမှာဘာမောင်ကသူ့ခြံထဲမှာရင့်ထော်နေတဲ့ကြက်ဖားတွေဦးစားပေးရောင်းပေးလိုက်ပါတယ်ဘူမောင်ကြီးတို့အုပ်စုတစုလုံးလဲကြက်သားဟင်းလောင်းဘွားကနေကြက်သားဟင်းဘွားကိုအဆင့်တိုးပြီးစင့်နီတုံးပေါ်ရောက်ကုန်ကြလေရဲ့အဲ့ဒီမှာအောက်ကလေးတို့ဟာဥပမောင်ကြက်ချံတော်ကြီးရဲ့စီနီယာကြက်ဖားကြီးတွေဖြစ်ပြီပေါ့အလှပွဲပြီးလို့တပတ်ကြာမှာဥပမောင်ဟာခြံရှိမှာစပိန်ကိုရက်ပြီးကြက်ချင်းတစ်ချင်းဆွဲဝင်လာတာအောက်ကလေးတွေ့လိုက်တယ်ကြက်သစ်တွေလာပြီအောက်ကလေးအတောင်ကိုတစ်ဖြက်ဖြက်ခါလိုက်တယ်ကြက်ချံတော်ကြီးလဲချီလာပါပြီအောင်ကြက်ချံကြီးလဲချီလာပါပြီကုတ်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 အောက်ကလေးဟာအမိကြက်ချံတော်ကြီးရဲ့စီနီယာကြက်အရာရှိဖြစ်ပြီဥပမောင်ဟာကြက်ချင်းတွေကနေအသစ်ဝလာတဲ့ကြက်တွေကိုခြံထဲလှုပ်ပေးလိုက်တယ်။ဟေးကောင်ကြက်အစ်တွေအကုန်လုံးဒီတိုင်းမတ်တက်ရက်နေစမ်း။မွေးကလေးကထိုင်လို့မရပဲမတ်တက်ရက်နေရတဲ့ကြက်အစ်တွေခင်ဗျာစီနီယာကြက်ကြီးအောက်ကလေးရဲ့တွန်တန်ကြောင့်ပြူးချုံချုံလေးဖြစ်သွားရှာပါတယ်။ရင်ကိုကော့နှုတ်သီးကိုပြင်ထားတဲ့အောက်ကလေးတို့ကတော့ခက်တီတီပဲ။ဘယ်နဲ့အခုတော့ကြက်ချံတော်အင်အားရှိသမျှအောက်ကလေးလေအင်အားတွေရှိနေအောင်မယ်မဟုတ်ပါလား။တကယ်ပဲအခုဆိုအောက်ကလေးရဲ့အချိန်အခါကိုရောက်လာခဲ့ပါပြီ။ကြက်ချင်းနဲ့ဆီနီယာအရာရှိကြီးတွေဖြစ်လာတဲ့အောက်ကလေးခမညာဒီနေရာကိုဥပမောင်ကသူ့အတွက်အမြဲပေးထားမယ်လို့ယုံကြည်နေခဲ့တယ်။ရှေ့ကသူ့ဆီနီယာတွေဘယ်လမ်းကိုဒိုးသွားရတယ်ဆိုတာမြင်မိမဲ့သူ့အလှကြဒါမျိုးဖြစ်လာမယ်ဆိုတာကို तू မတွေးမိဘူး။ဘယ်တွေးမိမလဲ။ तू ကကြက်ကို။ဘာပဲဖြစ်ဖြစ်အောက်ကလေးကတော့သူ့အတွက်ကြက်ချံတော်သည်အမိကြက်ချံတော်သည်အဖဆိုပြီးကြက်ချံတော်ကြီးတဲ့ဒါဝန်ကြေပွန်ခဲ့ပါရဲ့အခုတော့ဥပမောင်ရဲ့အလှပွဲတဲ့တန်တန်တန်ကြက်ချံတထေးရဲ့အလှပွဲဆိုတော့ကောင်းပြီညွန့်ပြီဆိုတဲ့စီနီယာကြက်ဝဝဖြိုးဖြိုးကြီးတွေကိုရွေးထုတ်ချပလိုက်တယ်ကြက်ချံရဲ့စီနီယာအရာရှိအစာမှန်သမျှဘိုးကျစားနေရတဲ့တောင်တောင်ထွားထွားအောက်ကလိခမအခုတော့ကြက်သားဟင်းအလောင်းလျာအဖြစ်စင်နီတုံးနဲ့ကြက်သက်သမားရဲ့လက်ကြားမှာဆန်ဆန်ကြီးရုံးကန်နေရလေကြက်သက်သမားရဲ့ရေနွေးအိုးစုစုကြီးကိုသူမြင်နေရတယ်ဓာသွားများများကိုသူမြင်နေရတယ်အောက်ကလေးဟာသူ့အာနာဒီမြဲခဲ့တဲ့ကြက်ချံကြီးရှိရာကိုတစ်ချက်လှမ်းကြည့်လိုက်မိတယ်တစ်ချိန်ကသူ့လက်အောက်ငယ်သားဖြစ်ခဲ့တဲ့ကြက်ငယ်တကောင်ဟာနောက်ပေါက်ဂျူနီယာကြက်ပေါက်တချို့ကိုအာနာပြဖို့အတောင်ကိုတစ်ဖြက်ဖြက်ခါပြီးပြင်ဆင်နေလေရဲ့သူတို့ကလိုပဲချမ်းရှင်ဥပမောင်အလိုကျကြက်ပါဝါတွေပြတော်မူထင်ရဲ့သူတို့အောက်ခြေကြက်တွေရဲ့အသက်နဲ့ယင်းပြီးဥပမောင်တို့မိသားစုဟာချမ်းသာပြီးချမ်းသာလာတာကိုအောက်ကလေးမသိခဲ့ပါဘယ်သိမလို့တင်းရစောက်တုံးကြက်ကိုအောက်ကလေးအခုနောက်ဆုံးအချိန်မှသိလိုက်ရတာကတော့မနှက်ပြန်ဆိုအောက်ကလေးတို့လိုကြက်ချန်တွေရဲ့ကြက်တွေရဲ့အသက်တွေနဲ့ယင်းပြီးဥပမောင်ကခေါင်းပေါင်းစားတလူလူနဲ့အလှဒါယကကြီးဖြစ်ပွဲခံအောင်မည်မဟုတ်ပါလား။ဩဂျေစုရှင်ကြီးကြက်ချံတော်ရဲ့အကြီးကြီးဥပမောင်နဲ့အတွေ့တွေမဆုံးခင်မှာပဲကြက်သက်သမားလက်ကဒါဝေကနဲ့မြောက်တက်သွားတာကိုအောက်ကလိခက်ရေးရေးမြင်လိုက်ရတယ်။အောက်ကလိသာအသက်ရှင်ခွင့်ရရင်ဖြစ်ဟောဒီဆောင်ဖို့ကိုကြက်ချံတစ်ချံလုံးကြားအောင်ရွတ်ပြလိုက်ခြင်းပါရဲ့။ဘာဆောင်ဖို့လဲဆိုတော့ကြက်တော်မသေးသေတော်ဟင်းဦးမော်စကိုဒိုချိုရဲ့အောက်ကလေးတို့ကြက်ချံတော်ဆိုတဲ့သရော်စာကိုကျွန်တော်ຫນွေလင်းဟန်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာနားဆင်အားပေးကြတဲ့သူများအားလုံးပဲစိတ်ရှိကြံကိုမှတွေ့လို့အိတ်စီတန်လိုရာပြည့်ကြပါစေ